ာရာသိမ့်မှုအလွန်တရုတ်နိုင်ငံနဲ့မြန်မာနိုင်ငံအကြားချိတ်ဆက်တဲ့လက်ဆက်ဖြတ်ကျော်ကုန်သွယ်ရေးလမ်းသစ်သုံးသွယ်ပေါ်ထွက်လာပါတယ်။ဒီလမ်းကြောင်းတွေကတရုတ်နိုင်ငံအနောက်ဘက်ခြမ်းကကုန်းတွင်းပိတ်ပြည်နယ်တွေကိုသမှုတရာထွက်ပေါက်ရာရင်းနဲ့ဒေသတွင်းနိုင်ငံတွေနဲ့ချိတ်ဆက်ဖို့ရည်ရွယ်တာပါ။ဒီလမ်းကြောင်းသစ်တွေကြောင့်အရင်ရှိပြီးသားတရုတ်မြန်မာစီးပွားရေးစင်ကြံဝိုင်းပုံတရံလမ်းကြောင်းထက်ပိုပြီးကျယ်ပြန့်လာပါတယ်။ပထမဆုံးတစ်ခုကတော့တရုတ်ဆွေချမ်းပြည်နယ်ချင်းတူးမြို့ကနေရှမ်းပြည်မြောက်ပိုင်းပြီးရင်ရန်ကုန်စိတ်ကမ်းကတဆင့်စင်ကာပူကိုချိတ်ဆက်တဲ့လမ်းကြောင်းဖြစ်ပါတယ်။ချင်းတူးကနေတရုတ်မြန်မာနယ်စပ်လင်ချမ်းအထိရထားနဲ့ကုန်တွေတင်ပို့ပါတယ်။လင်ချမ်းကနေချင်းရွှေဟော်ပြီးရင်ရန်ကုန်စိတ်ကမ်းအထိကားနဲ့တင်ပို့ပါတယ်။ရန်ကုန်စိတ်ကမ်းကနေစင်ကာပူစိတ်ကမ်းအထိပင်လယ်ရေလမ်းကြောင်းဖြစ်ပါတယ်။ဒီလမ်းကြောင်းကို2021ခုနှစ်ဩဂတ်လမှာစမ်းသပ်ပြေးဆွဲခဲ့ပြီးပြီးခဲ့တဲ့နှစ်မေလမှာတရားဝင်ဖွင့်လှစ်ခဲ့ပါတယ်။ဒါအပြင်တရုတ်လာအိုထိုင်းနဲ့မြန်မာကိုချိတ်ဆက်တဲ့လေးနိုင်ငံကုန်သွယ်ရေးလမ်းကြောင်းကိုလည်းပြီးခဲ့တဲ့နှစ်မှာစတင်ပြေးဆွဲခဲ့ပါတယ်။ဒီလမ်းသစ်ကတရုတ်နိုင်ငံအနောက်တောင်ဒေသချုံချင်းကနေရန်ကုန်အထိဆက်သွယ်ထားပါတယ်။လမ်းကြောင်းသစ်ရဲ့ထူးခြားချက်ကတော့မဲခေါင်နိုင်ငံတွေရဲ့အဓိကကြတဲ့မြို့တွေကိုဖြတ်သွားတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ဧပြီလမှာလေးနိုင်ငံကုန်သွယ်ရေးလမ်းကြောင်းကိုစတင်ပြေးဆွဲခဲ့တာပါ။နောက်လမ်းကြောင်းတစ်ကတော့တရုတ်နိုင်ငံကွမ်ရှိဒေသတောင်တရုတ်ပင်လယ်ထဲကချင်းကျိုးစိတ်ကမ်းနဲ့ရန်ကုန်စိတ်ကမ်းကြားဓာတ်ရိုက်ချိတ်ဆက်ထားတာဖြစ်ပါတယ်။ခရီးစဉ်တစ်လျှောက်မလေးရှား၊အင်ဒိုနီးရှား၊ဗီယက်နမ်နိုင်ငံတွေကစိတ်ကမ်းတွေမှာစိုက်ကပ်มาပါ။ဒီလမ်းတစ်ကိုပြီးခဲ့တဲ့နှစ်အောက်တိုဘာလမှာဖွင့်လှစ်ခဲ့ပြီးအပတ်စဉ်တင်မောလေးစဉ်ပြေးဆွဲมาပါ။လမ်းကြောင်းတစ်ကြောင်တရုတ်ရဲ့ကုန်းလမ်းပင်လယ်ရေကြောင်းလမ်းစင်ကြံမှာမြန်မာကအရေးပါတဲ့ပဟိုချက်ဖြစ်လာပါတယ်။